သာရိပုတ္တရာရှင်ပြသည်သမ္မာဒိဋ္ဌိအတိပဲအပိုင်းသုံးတရားဒေသနာတော်အာဟာရ၄မျိုးကိုသစ္စာ၄မျိုးနဲ့နှိုင်းယှဉ်ပြီးတော့သစ္စာ၄မျိုးထဲမှာထည့်သွင်းပြီးတော့ရှင်သာရိပုတ္တရာမနိရှင်ပြတာဖြစ်တယ်သမ္မာဒိဋ္ဌိဆိုတာသစ္စာတရားကိုအမှန်သိခြင်းပဲဖြစ်တယ်ပေါ့အဲ့တော့သစ္စာတရားကိုသိတဲ့နေရာမှာအာဟာရနဲ့ပတ်သက်ပြီးတော့သိတဲ့ရှုထောင့်ကနေပြီးတော့ရှင်ပြတာအာဟာရဆိုတဲ့စကားလုံးကိုယမတပြုရီရှင်နိနေကြတော့လည်းပဲအာဟာရရဲ့အဓိပ္ပာယ်ကိုအစာနဲ့တွဲဖက်ပြီးတော့တတော်ရီစားတော့တဲ့အစာအာဟာရဖြစ်ဖဲအတိအများတယ်ပေါ့ယသဗျာရဲ့ဒေသနာတော်တစ်ပုဒ်မှာသဗ္ဗေတ္တအာဟာရထိတိကာရတရောရီအလုံးဟာအာဟာရကြောင့်ဘဝမှာယက်တိနိုင်ကြတယ်လို့ဆိုလို့ရှိကြတယ်ယသဗျာကိုယ်တိုင်ဟောခဲ့တဲ့စကားပဲအဲ့ဒီနေရာမှာအာဟာရထိတိကာအာဟာရကြောင့်တည်ရှိတယ်လို့ဆိုဒီမှာအကြောင်းတရားကြောင့်တည်ရှိတယ်လို့ဒီလိုအဓိပ္ပာယ်ယူဖို့လို့တော့ဒါပေမဲ့အစာတစ်ခုတည်းကိုပဲအကြောင်းတရားလို့ထင်မှတ်သွားကြရှိတယ်တော့တရားဝရေလောကမှာအသက်ရှင်တည်နေတာလောကကြီးမှာဖြစ်ပေါ်လာတာကအကြောင်းတရားကြောင့်ဖြစ်ပေါ်လာတာအဲ့ဒီအကြောင်းတရားတွေထဲမှာအကြောင်းတရားမြောက်များစွာရှိတဲ့ထက်ပဲဝိသေသပစ္စယလို့ခေါ်တယ်ထုခဲ့တဲ့အကြောင်းတွေကိုထုတ်ဖော်လိုက်တဲ့အခါကျတော့ဒီ၄မျိုးထွက်လာတယ်တရားရေးဘဝမှာယက်တိဖို့အတွက်ထူခြားတဲ့အကြောင်းဟာ၄မျိုးဖြစ်လာတယ်တခြားအကြောင်းတွေမရှိဘူးလို့ပြောတာမဟုတ်တခြားအကြောင်းတွေလည်းရှိတယ်သို့တော့ထုခဲ့တဲ့အကြောင်းတရားနေနဲ့ဒီလေးမျိုးအသတ်မှတ်တယ်အဲ့လိုယက်တိမှုဆိုတဲ့နေရာမှာဘဝတစ်ခုမှာတရားအဖြစ်ဝေဖွာလာပြီးတဲ့နောက်ရှင်သန်နေဖို့အတွက်ဘာလို့အထာရုံဆိုအစာအဟာရပဲဖြစ်တယ်ဘယ်တရားပဲဖြစ်ဖြစ်အစာအဟာရစားပြီးတော့အသက်ရှင်ကြတာဖြစ်တယ်အဲ့တော့စဉ်းစားကောင်းစဉ်းစားလိုက်မယ်အစာအာဟာရမစားတဲ့တရားရှိသလားမစားတဲ့တရားလည်းရှိတယ်ဥပမာမေမြမာတွေဆိုလို့ရှိရင်အစာအာဟာရမရှိဘူးအစာအာဟာရစားတာမဟုတ်ဘူးလူတွေနဲ့တည်းဉာဏ်တဲ့တရားတွေကအစာအာဟာရစားနောက်တစ်ခုအရေခံနေရတဲ့ပုံကိုယ်ရောအစာအာဟာရစားနိုင်လားသူတို့ထမင်းစားခြင်းဘယ်လိုလုပ်ရအမြဲတမ်းနှိပ်စက်ခံနေရတဲ့ပုံကိုယ်ရထမင်းစားဖို့ဆိုဘယ်လိုလုပ်အဲ့တော့ငရဲပြည်မှာလည်းပဲအစာစားဖို့ကမဖြစ်နိုင်တော့ပြမပြေကြတော့ပိတိနှစ်သိမ့်ကျဉ်းနဲ့နေတဲ့ပိတိဟာအာဟာရလို့ပြောတယ်အဲ့ဒီပိတိနဲ့ပဲယက်တိနေကြတာတော့စိတ်ရှိတဲ့မြမာတွေပေါ့လေအသင်္ညတ်ဘုံကမြမာကြတော့သူကကံတိပင်လင်အာဟာရလို့ပြောကံတရားနဲ့ယက်တိနေတယ်ငရဲဘုံကတရဝရီကြတော့ရောဆိုတော့သူတို့လည်းအစာအာဟာရစားချင်ရှိနိုင်တာမဟုတ်လို့ကံတိပင်လင်သူတို့ရဲ့အာဟာရတော့အဲ့ဒီလိုတွေ့တော့တဲ့ပုဂ္ဂိုလ်တွေအတွက်ဆွေးနွေးဖို့ပြပြီးတော့နောက်တနည်းပြောလိုက်တာတော့အာဟာရဆိုတာပြင်ကစားမှအာဟာရမဟုတ်ဘူးကိုယ်ပစ္စတဲ့အတွေ့မျိုးချလဲအာဟာရပဲလို့သူတို့ယူဆတဲ့အခါကျတော့ငရဲဘုံမှာရှိတဲ့တရားတွေကသူတွေတော့သူမျိုးချမှာပဲပေါ့နော်ဟောအဲ့ဒါနဲ့ယက်တည်တယ်လို့ဆိုနိုင်တယ်ပေါ့ကြိတ်တာရီဆိုလို့ရှိရင်လဲမစားရမတောင်းရ
ငါငါပြပြဘဝမှာရှင်သန်ကြရတဲ့ပုဂ္ဂိုလ်တွေဟာသူတို့လေကိုယ်တွေကိုမျိုးပြီးအသက်ရှင်နေကြတယ်လို့ပြောနိုင်တာပေါ့ပြမာရိကြတော့ပီတိနဲ့အသက်ရှင်တယ်နတ်တွေကြတော့နတ်ဩဇာဆိုတာနဲ့အသက်ရှင်ရတနာတဲ့အာရထိတိကဆိုတဲ့စကားနဲ့ပတ်သက်ပြီးဆွေးနွေးပြောဆိုတာတရားတွေဟာအာရကြောင့်တည်စီရတယ်ဆိုအစမစားရတဲ့တရားတွေကြတော့ဘယ်လိုလုပ်မလဲအဘိတ္တတာဆိုတော့တရားအားလုံးလို့ဆိုတော့တရားမျိုးစာများတယ်လေအကုန်လုံးကိုခြုံပြောဖို့ကြတော့ခုနလိုငရဲသားတရားတွေကိုအာဟာရနဲ့သက်ရှိတယ်ဆိုရင်ကိုတွေကိုမျိုးတာလို့ပဲပြောနိုင်တယ်တနည်းအားဖြင့်ငရဲမှာသူတို့ကံရှိသလောက်ခံရတာဖြစ်သည့်အတွက်ကြောင့်ကံသေးပင်နဲ့သူတို့ရဲ့အာဟာရပဲလို့သူတို့ယူဆပြိတ္တာတွေလည်းမစားရဲပြိတ္တာတွေလည်းမသေးနိုင်တာကံတိဝိနေသူတို့ရဲ့အာဟာရပြမာရိကြတော့ပိဋိပက္ခတရားနဲ့နှစ်သက်ပြီးတော့ကျင့်တတ်နေကြလို့ပိဋိသီဝိနေအစားပိဋိပက္ခဆိုတာတော့လူပြည့်လည်းယမယံခရပါတယ်ဝန္တလောအာကြီးနေတဲ့လူဟာထမင်းမေဟင်းမေဖြစ်နေတတ်တယ်လေပြောနေလို့ရှိရင်ထမင်းမစားဘဲနဲ့သူကလည်းမစားတော့ဖြစ်ပိဋိပက္ခပေါ့။နောက်အသိဉာဏ်သက်ပြများဆိုတာယုတ်ကြည်ပဲရှိတယ်ပြမာရှိသေးတယ်။အဲ့ဒီပြမာကြတော့လေသူကဘာနဲ့သူစားတော့လို့ဆိုတော့ဒါလည်းသူလည်းသူ့မှာပိတိကလည်းမရှိဘူး။ယုတ်ကြည်ရှိတာဆိုတော့ပိတိဆိုတာနန္တရား။အဲ့တော့သူကြတော့ကံဒီပင်နဲ့အကြောင်းတရားအာဟာရလို့ဒီလိုမှတ်ရအောင်။ဘောသဗ္ဗတတအရဒိကတရားရေဟာအာဟာရကြောင့်တည်နေတယ်ဆိုတဲ့စကားကိုအဲ့ဒီနည်းနဲ့ဖြည့်ရှင်းပြီးတော့ပြတယ်အဲ့တော့အာဟာရကိုဒါကြောင့်မလို့မြတ်စွာဘုရားကပလိကာရအာဟာရလို့ခေါ်တဲ့အစာတစ်မျိုးတည်းကိုဖော်ပြတာမဟုတ်ဘူးဒီမျိုးဟောထားတာသရဝရီတည်ရှိဖို့အတွက်ဘဝမှာယက်တည်ဖို့အတွက်အရေးကြီးတဲ့အကြောင်းလေးမျိုးဖြစ်ဟောတာဖြစ်တယ်အဲ့တော့အရေးကြီးတဲ့ဆိုတာကပလိကာရအာဟာရနဲ့ပတ်သက်ပြီးတော့မနေ့ကရှင်းပြောကြပြီဒါယူယူပဲကမာလီကာရာအာဟာရသရဝရီစားတဲ့အစာအာဟာရအဲ့တော့သရဝရီစားတဲ့အစာအာဟာရမှလည်းပဲရှင်သာရိပုတ္တရာကပြောတဲ့ထင်မဲ့ကပလီကာရောအာဟာရောဩလာရိကောဝဒုက္ခမောဝဆက်စကားလေးပါတယ်ကျန်းနဲ့အစာပဲဖြစ်စီနုညံ့တဲ့အစာပဲဖြစ်စီစားတဲ့အစာအာဟာရမျိုးပြောတယ်အဲ့တော့တော်ရည်ဆိုတာတူနဲ့တူစားတဲ့အစာအစာကြဲတူမှမတူတာလူတွေတောင်မှအချင်းချင်းမတူကြဘူးလေအဲ့ဒါနဲ့ပတ်သက်ပြီးတော့အထက်ကရပါရေးထားတာလေးကတော့သူကအကျန်းနဲ့အနုဆိုတာပြောတာတုံးလို့ဆိုလို့ရှိရင်ဩဇာဓာတ်ခန္ဓာကိုယ်အကျိုးပြုတဲ့ဩဇာဓာတ်နဲတာကိုကျန်းနဲ့လို့ပြောပြီးဩဇာဓာတ်မြန်လို့ရှိရင်ဒုညနဲ့လို့ဒီလိုပြောတာအဲ့ဩဇာဓာတ်နဲမြပေါ့မှာမူတည်တယ်လို့သူဆိုလိုတယ်ပေါ့အဲ့ဒီမှာအစာကြမ်းတမ်းမှုနဲ့နှူးညံ့မှုနဲ့ပတ်သက်ပြီးတော့ခွဲထားတာဟောစိတ်ဝင်စားစရာပေါ့တော့ထဲကရမှာလောကမှာအစာတွေထဲမှာအကြမ်းတမ်းဆုံးအစာဆိုတော့စားတဲ့အကောင်ကဘာကောင်လို့ဆိုမိချောင်းနဲ့ပြတာဘာကြောင့်လို့ဆိုမိချောင်းနေကအလုံးတွေဦးနေကြတာပဲမွေးထားတဲ့မိချောင်းဆိုအသားတွေပါတွေကျွေးတာပဲလေသောတော့ဘာကြောင့်မိချောင်းရဲ့အစာဟာကျန်းတယ်လို့ပြောတာတော့ဆိုမိချောင်းတွေကသူတို့ဇက်နဲ့ဟပ်လိုက်တဲ့အခါမှာကြောက်တုံးနေပါလေပါဇက်ထဲပါသွားတယ်အဲ့သူတို့ဗိုက်ထဲရောက်သွားလို့ရှင်အဲ့ကြောက်တုံးကလည်းကြေသွားတယ်ဒါကြောင့်မလို့မိချောင်းတွေပါဇက်ထဲရောက်တဲ့အာဟာရတစ်ခုဟာအမှန်တမ်းမှကျန်းတယ်လို့သူတို့ပြောတယ်သူတို့အဲ့တော့ကြောက်တုံးဆိုတာဩဇာတက်အဲ့ဒါနဲမှာပေါ့နော်ပါတော့မှအဲ့ဒါမှနဲတယ်ဆိုဩဇာယုဆိုတော့ရုပ်တိုင်းဒီအခြေခံရုပ်ရှိခုထဲမှာဩဇာယုဆိုရှိတယ်မနေ့ကပြောခဲ့တဲ့ရှိခုထဲမှာအဲ့တော့မိချောင်းနေစားတဲ့အစာတဲ့ဘယ်စားကပို့ပြီးတော့သိမ်မွေးသေးလဲလို့ဆိုဥဒေါင်းနေစားတဲ့အစာတဲ့ဒေါင်းငက်တွေဒေါင်းနေအစာကိုဘာကြောင့်
ဒီမိကျောင်းစာနဲ့ရှင်လို့ရှိရင်နှူးညံ့နဲ့တိုးတော်တခြားစာနဲ့ရှင်ကျန်းနေလို့ပြောတယ်။ဘာကြောင့်လို့ဆိုတော့ထောင်းဆိုတဲ့အကောင်တွေကသူကအစိတ်ရှိတဲ့တရားတွေဥပမာမဲ့ကင်းပစုံတို့ကင်းချင်များတို့ဆိုတဲ့အဲ့လိုကောင်းတွေတို့မွေတွေတို့သူကစားလေးရှိတာစားလေးရှိတော့အစိတ်တောက်ရှိတဲ့ကောင်တွေရဲ့အစားအစာစားတာဖြစ်တော့ကြောင်း သူ့အစာကိုကျန်တဲ့လူတွေကသတ်မှတ်တယ်။နော်ဒုက္ခဖြစ်စေနိုင်တာမို့ကျန်တဲ့လူသတ်မှတ်တယ်။တခါထောင်းနေစားတဲ့အစာတဲ့ပုံပြီးနူးညံ့တာကဘယ်အစာတော့ဆိုတရိစ္ဆာအောင်းဆိုတဲ့တရားအောင်းဆိုတဲ့တရားဟာမမြင်ဘူးလို့ရှိရင်တော့အောင်းဆိုတာဘယ်လိုကောင်းလဲလို့အမျိုးမျိုးပြောကြတယ်ဒီအောင်းဆိုတဲ့အကောင်နဲ့ပတ်သက်ပြီးတော့ တရိစ္ဆာဆိုတဲ့အကောင်အစ္ဆတရိစ္ဆာသူကရမဟိန္ဒဆိုတဲ့ဟိုရင်းနဲ့မှာပြည့်ကြီးထဲမှာတောင်းပါတယ်နော်တော်ရမှာရှိတဲ့အသားစားတဲ့အကောင်မျိုးပဲတရိစ္ဆာသူကပါရိစားတော့ဆိုလို့ရှိရင်နှစ်ချို့နေတဲ့တေထားတဲ့သတော်ဝါတွေရဲ့နှစ်ချို့နေတဲ့အယူတွေပါရိစားတယ်တဲ့ အသားလဲစားပါတယ်အယူတွေစားတဲ့ခါအဲ့ဒီအယူကသူတို့တတွေးနဲ့ထိလိုက်တာနဲ့နှူးညံ့သွားတယ်လို့ပြောတယ်ဒါပေမဲ့နှစ်ချို့နေတဲ့ပုတ်နေတဲ့အယူတွေဆိုတာအစီတတ်တော့နဲမှာပေါ့နော်ဒါကြောင့်မို့သူ့အစာကိုကျန်းနေလို့ပြောတယ်အဲ့တော့တရိစ္ဆာဆိုတဲ့ကောင်ကိုမြန်မာတွေကအောင်းလို့ခေါ်တော့ဘယ်ကောင်နှုံးလို့ဆိုတာကိုအင်္ဂလိပ်လို တရိစ္ဆာကိုပတ်သက်ပြန်ထားတော့အင်္ဂလိပ်လိုပြန်တဲ့အခါမှာဟာယီနာလို့ပြန်တယ်ဟာယီနာဆိုတဲ့အကောင်ကြီးကဘလူကောင်နေတော့ဆိုတော့ဝံပလွေလူဝံပလွေနဲ့ခတ်စင်တယ်အောက်လိုက်နေတယ်သူကခါလီကုန်းကုန်းနဲ့ဝံပလွေလည်းမဟုတ်ဘူးမြေခွေးလည်းမဟုတ်ဘူးအဲ့ချားတယ်မှာသူကသူ့အတန်ကတမျိုးအောက်လိုက်နေတယ်ချင်းသေးတွေပါတယ်တောင်သူတို့ကအောက်လိုက်ကြမကြောက်ချင်း ဟိုင်းနာဆိုတဲ့အကောင်တွေပေါ့အဲ့ဒီအကောင်တွေဖြစ်ဖွယ်ရရှိတယ်ပေါ့နော်အင်္ဂလိပ်လိုကတော့တရိစ္ဆာကိုဟိုင်းနာလို့ပြန်တယ်ဟိုင်းနာလို့ပြန်တဲ့အကောင်ဟာဒါမြန်မာလူကြတော့အောင်းလို့ခေါ်လိုက်တယ်အဲ့ဒီအောင်းကိုတချို့ကတောနွားလို့ဘာလို့လဲဒီလိုထင်တယ်မဟုတ်ဘူးသူကအသားစားတဲ့သရောအဲ့တော့ဝံပလွေလူအနက်နဲ့အဝါကြောင်နဲ့အဝါညင်ညင်နဲ့အနက်နဲ့ကြားတဲ့သူက ခါလေးနည်းနည်းကုန်းတယ်သူတို့အုတ်လိုက်တွေးပြီဆိုလို့ရှိရင်သူတို့အော်တဲ့အတန်ကရည်သလိုလိုပါလို့လို့အဲ့လိုအတန်မျိုးတွေထွက်တယ်နော်ခုခေတ်တော့လွဲပါတယ်ဟိုင်းနာဆိုတဲ့အင်္ဂလိပ်ကိုရိုက်ကြည့်လိုက်လို့ရှိရင်စလုံးကိုရိုက်ကြည့်လိုက်ရင်အဲ့ဒီကောင်ပုံတွေ့လာသူ့အတန်လည်းကြားလို့ရတယ်အဲ့ဒီကောင်ကအသားစားတဲ့ကောင်ဒါနိစ္စတယ်ပေါ့နော်အဲ့ဒီကောင်ရဲ့စားတဲ့အစားအစာတွေကအယူတွေ များဖြစ်သူကအများအသားစားလို့ရမှာမဟုတ်ဘူးသူစားရတဲ့အဒီနှစ်ချို့နေတဲ့အယူတွေဆွေးနေတဲ့အယူတွေပါသူတို့စားလိုက်လို့ရှိရင်သူတို့ဇက်ထက်ရောက်သွားလို့ရှိရင်အဲ့ဒါနူးသွားတာလို့ပြောတယ်ဒါသူစားကဟိုတည်းဖြစ်တယ်နောက်သူ့တဲ့နူးညံ့တဲ့အစာစားတဲ့ကောင်ပါတော့ဆိုဆင်းနဲ့ဆင်းကတိတ်ကိုင်းနေတိရွက်တီအဲ့ဒါလိုဟာတွေစားတယ် တကယ်ကြီးတွေချိုးပြီးတော့ဝါးတယ်ဆင်ကြီးတွေအဲ့တော့ဆင်နဲ့အစာနူးညံ့တဲ့အစာစားတဲ့ကောင်ကပါတော့ဆိုရင်နွားနောက်တို့တောချွဲတို့စိတ်တို့တမင်တို့နေမှာအဲ့ဒီကောင်ကြီးကအရွက်မှန်သမျှအကိုင်းမှန်သမျှခူးစားကြတဲ့ကောင်နေပေါ့နော်ကြိုက်စားကြတဲ့ကောင်နေသူတို့တဲ့နူးညံ့တဲ့အစာကြတော့ပါတော့ဆိုရင်နွားနွားကတော့မျက်ချောင်းနဲ့မျက်နှာပဲစားတာမျက်ဖယ်စားတာလေ အဲ့တော့နွားစားသူတို့လည်းပို့ပြီးတော့နှူးညံ့တယ်လို့ပြောတယ်တခါနွားစားတဲ့အစာတဲ့နှူးညံ့တာကြတော့ပါတော့ဆိုရှုံကလေးတွေစားတယ်ရုံလေးတွေကြတော့မြက်အနုလေးတွေစားသူကပို့ပြီးတော့နှူးညံ့တယ်ဒါတဲ့ရုံနဲ့နှူးညံ့တဲ့အစာစားစားတာတော့ငှက်လို့ပဲတာမန်ပြောတယ်ဒါတရိစ္ဆာန်လောကကို မြင်သမျှထည့်ရေးပြတဲ့သဘောလောက်ပါပဲ။ဟိုအတိအကျကြီးပြောတာတော့မဟုတ်ဘူး။
Terwari ha sa sa ne pada biro. Siwa sa yara ne ra ne chi biro kwere. Eri ya ni biro. Dari sandi sare sare. Nunya ne sa sa ra biro se. To kong som yama ne jare. To duen lu dari. Lu ya ini. Duro sa sa ga. Dari sa sare ra po kong ne. Eri ya kong ne sa jara paro so ro shi. Kama posaka sa tajiru yuazaru sare sare. Tajiru aza sare sare pukona jaro. Menu amatiru sare sare. Ero asa sare lu kwedavi no soma. Tama ludio sare sare. Pubiro si oda kaune saga. Sajauri mini sare sare. Ta duri ma erelu sine. Ta tekraga yi tare. Asa bodu da pipio ka. No. Now, Eri Ludema, Gonzon Sure, Sa Hara de Pocones, Baronse Pomati Walls, Pomazona de Sares, Pocone. Oh, Luriano Tena, only doing of your little tenno, Nadia, only of your desire, Lieutenant Limit, Jaja. Pay only my yaw that I lem do, bring up your di, my yaw I lem do, Den Hara di Diamond, now Sonny and Hoy. Ero duru sara duru ye na osa surashim. Raja o pobiro ho rimshit. Poma di wa lo kore. Poma su na di sare sare. Sadu mare na di sara pobi nunyan. Sadu mare de tauri na po nyan nunyan e subiro. Alu. Sahara sare na di ye chongu pobya tare. Periyo sa saro se napi chauta. Mienzo wadao di napi tiyo sa sa. Nandy, Sasares, Pasa Sara, Ronus, Naosa, Sashi. Sabi them up, Luita Rosu, Naosa, Sura. See Nitty, the bomb you way, Tule, alone care of Shimabo. Yes, of ya. Piapsi do yawla de kama. Di. Tusa daga, Piapia to Miaokin, the Anto Machima, Tusa daga, Canando Sanka deci, Nadia, Naosa Teja. I do tell. Yes, of ya. Some of me in the way, some low dang, some like dang, Naosa Teres, Rashid. Clujara volley through Lakudu Yajan Unipo. A drug Naosa Suraha, Luri Ninero, Miami Harum, Holo. Naosa who saw Biro Drua Deshenezo Tinadiga Naosa who blow Sara Rono Solution. Palisa be my Yetare Tigat Tazanema. Blow Saros or Tichata Lopesare. Sagalunga Bao, don't be room solution. Tichata Sura, Pila Rapata Sura, Tichata. A Tichata Pamana Shide. The more leeching, but mana she did, Naosa Osa. I Naosa, yes, swan it through her, the nitigin sion at long out there, true suit. Tabby Medu, Nadi, a canagua. Long thing with a Luria canago never do. Luria Jimmy's way, a cool willow bone that mips you, Damo Luia, me and Gwim, my yawla. No, I mean, Luna Nacajero, Nadia. Now, also, Pomansar Masalushi Milio Dalu, a John de Kujan, Sajin Dauchin, Lon Dalushi. Through Kanago Mashire, Gambesa, Tiso Tessa, Kanago Yet, the Sahara Uchira, Ludi Malesi. Eri Gambesa, Tiso Taka, Long Way and Drua, Theo Arinaka. Namu Kida Rodiga Natsura. A pure long biro, Sasajin, Londor and Nadia Didor. Didolusin Natsura a long gone Charlie at a mo Piotr. Show Jam Hodi Doja, Yo Nulu, Druja Piotr. Ero Trule, Sasare, Sare. Rodavi that a haratica sure, Nejia, Madame Jerry, Lubio, Sahara Sabiro. Terwari hadashin yare.
ဒါကြောင့်မို့ကပလီကာရောအဟာရောဆိုတာကိုပထမဆုံးဒီသရဝရီယတ္တိဘုရားအတွက်ဒီအဟာရရဲ့ထောက်ခုရှိရမယ်လို့ဆိုပြီးတော့ပဋ္ဌာန်24ပစ္စည်းမှလည်းအဟာရပစ္စယောဆိုပြီးတော့ဟောထားတာဒီဟာအထက်ကထားဟောတယ်ဟုတ်ပြီပဋ္ဌာန်မှလည်းပဲဒီကပလီကာရောအာရောတခုတည်းဟိုသာအာဟာရလို့ခေါ်တာမဟုတ်ဘူးကျန်တဲ့၃ခုလည်းအာဟာရဟောတယ်အဲ့တော့ကျန်တဲ့၃ခုပြောတခုကဖတ်တာနောက်တခုကစေတနာစေတနာကိုဒီမှာမနောသင်စေတနာလို့သုံးတယ်နောက်တခုကဝိညာဏစိတ်တနော်ဝိညာဏလို့သုံးတယ်အဲ့တော့ဖတ်တာရယ်စေတနာရယ်ဝိညာဏရယ်ဒီ၃ခုကလည်းပဲတရားရေတရှိရဲ့အတွက်ကြီးမားတဲ့အထောက်အကူဖြစ်လို့သူတို့ကိုလည်းအာရဆိုနာမည်နဲ့သုံးတယ်။နော်။ဒါကြတော့စားတဲ့ဟာမဟုတ်ဘူးအကြောင်းတရားဆိုတဲ့အဓိပ္ပာယ်ကိုရှိပါဘူး။ကိုယ်ဟာလည်းတကယ်ကတော့အကြောင်းတရားပါပဲ။အဲ့တော့ဖတ်တရဲ့အာဟာရဖြစ်ပုံတွေကိုဖတ်တကဘာကြောင့်အရေးကြီးတာလဲလူတွေရဲ့တန်တရားထဲမှာယက်တိဖို့ဖတ်တဘာကြောင့်ဘလို့ဆွမ်းဆောင်မှုပေးတယ်လေဖတ်တာကဘာပေးတာလဲလို့ဆိုရင်ဘာကိုဖြစ်စေတာလဲဘာကိုဆောင်တာလဲအာရရဲ့အတိပ္ပယ်အကျိုးတရားကိုဆောင်နေဖြစ်စေတယ်ဆိုဘယ်အကျိုးကိုဆောင်တာလို့ဆိုဖတ်တာဟာရောတိတ်သောဝေဒနာအာဟာရတိဖတ်တာဟာရောဖတ်တာဆိုတဲ့အာဟာရတရားသည်တိတ်သောဝေဒနာစိတ်ခံစားချက်၃မျိုးတို့ကိုအာဟာရတိဖြစ်ပေါ်စေတယ်ဝေဒနာဆိုတာယောဂကိုပြောတာမဟုတ်ဘူးဝေဒနာဆိုတာစိတ်ခံစားချက်ကိုပြောတာနော်စိတ်ခံစားချက်ဆိုတာချမ်းသာတာရှိတယ်ဆင်းရဲတာရှိတယ်နော်ဝမ်းသာတာရှိတယ်ဝမ်းနည်းတာရှိတယ်ဝမ်းသာဝမ်းနည်းနှစ်ခုကြားမှာမထင်ရှားတဲ့စိတ်ခံစားချက်ရှိတယ်သုံးမျိုးပေါ့အဲ့ဒါကိုဒုက္ခဝေဒနာစိတ်ထဲမှာဝမ်းသာတယ်ကျေနပ်တယ်ပျော်ရွှင်တယ်ဒုက္ခဝေဒနာစိတ်ထဲမှာမပျော်ရွှင်မှုဝမ်းနည်းတယ်အဒုက္ခမဒုက္ခဝေဒနာချမ်းသာတာလည်းမဟုတ်ဘူးဆင်းရဲတာလည်းမဟုတ်ဘူးနှစ်ခုကြားမှာဆိုတော့ဝေဒနာ၃မျိုးရှိတယ်လူဘဝဆိုတာခံစားချက်နဲ့အသက်ရှင်နေကြတာလူတွေဟာခံစားချက်နဲ့အသက်ရှင်နေတာသိချာစိတ်ခံစားချက်ဆိုတဲ့ဒီဝေဒနာတွေဘယ်သူကြောင့်ဖြစ်ပေါ်လာတာတော့ဆိုဒီဖတ်တာကြောင့်ဖြစ်ပေါ်လာတာအဲ့တော့အကယ်၍ဖတ်တာမရှိဘူးဆိုရင်လူတွေရဲ့စိတ်ခံစားချက်ဆိုတာမရှိဘူးစိတ်ခံစားချက်မရှိဘူးဆိုရင်ဘဝကြီးမှာစိတ်ခံစားမှုမရှိဘူးဆိုရင်ပြောစရာဆိုတာလည်းတွေ့မှာမဟုတ်ဘူးစိတ်ညစ်စရာလည်းတွေ့မှာမဟုတ်ဘူးဘဝရဲ့အထိပ္ပယ်ပျောက်သွားတယ်နော်ဘဝရဲ့အထိပ္ပယ်ပျောက်သွားပြီလေဘဝမှာဒီပျော်ရွှင်တာတို့ဆိုတာဘဝရဲ့အထိပ္ပယ်တစ်ခုပဲအခက်အခဲတွေကြုံတာဆိုတာလည်းဘဝရဲ့အထိပ္ပယ်တစ်ခုပဲစိတ်ရဲ့ခံစားမှုတွေကရှိကြတယ်ပေါ့နော်အဲ့တော့စိတ်ခံစားမှုတွေကြောင့်ဝေဒနာဖြစ်တာပဋိစ္စသမုပ္ပါမှာကြည့်လေဖတ်တာပစ္စယဝေဒနာလို့ပြောဟောတာပဲဖတ်တာကြောင့်ဝေဒနာဖြစ်တယ်အဲ့တော့ဒီဖတ်တာဘလို့ဖြစ်လာတာတော့ကိုယ့်ရဲ့တဏ္ဍာမှာဘလို့ဖြစ်လာတာတော့ဆိုတာကြည့်ကြည့်ဖြစ်လာပုံကိုသေချာစဉ်းစားကြည့်ရင်သိတယ်မျက်စိနဲ့အဆင်းအာယုံတစ်ခုမြင်လိုက်ပြီမျက်စိနဲ့အဆင်းအာယုံဆုံးသွားတာမြင်ခြင်းကိုဖြစ်စေတယ်နော်မျက်စိနဲ့အဆင်အာယုံဆုံလိုက်တဲ့အခါမှာမြင်သိစိတ်ကလေးပေါ်လာတယ်မျက်စိရဲ့အဆင်အာယုံရဲ့မြင်သိစိတ်ရဲ့သုံးခုဖြစ်သွားပြီတိဏ္ဏသင်္ကတိဖတ်တော့တဲ့အဲ့ဒီမှာဒီသုံးခုဆုံလိုက်တာနဲ့ဖတ်တာဆိုပေါ်လာတယ်တခါအာယုံနဲ့ထိတွေ့မှုဆက်သွယ်မှုဒါကိုဖတ်တာကို contact လို့ပြန်တယ် contact ရသွားတယ်အယုန်စိတ်နဲ့ contact ရသွားတယ်။ရသွားပြီဆိုရင်လူဟာပြောတယ်ဆိုတာဖြစ်တယ်။မပြောဘူးဆိုတာဖြစ်တယ်။ကျေနပ်တယ်ဆိုတာဖြစ်တယ်မကျေနပ်ဘူးဆိုတာဖြစ်တယ်။လူရဲ့စိတ်ခံစားချက်တွေဝင်လာတယ်။အဲ့ဒါဖြစ်လာတဲ့အခါမှာဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒနာဆိုတာဘဝမှာဒီပုံစံနဲ့ဆက်နေတာ။အဲ့တော့မျက်စိကမြင်လိုက်ရင်လေဖတ်တာနဲ့ဖတ်တာကမြင်တဲ့အာယုံပေါ်မှာမြင်ဆက်သွင်းလိုက်တာနဲ့တပြိုင်တည်းဒီသုံးခုပေါင်းစုံလိုက်တဲ့အခါတခါနဲ့ဖတ်တာဖြစ်လာတယ်ဖတ်တာဖြစ်လိုက်တာနဲ့ဒီဖတ်တာ
dukkha phit se nai ne phatta so lo shin chana dukkha phit da dukkha phit se nai ne phatta so yin dukkha phit da ကိုကြိုက်တဲ့အရာခံစားတဲ့အရာဆိုလို့ရှိရင်ကြည်တတ်တယ်။သူကမျက်စိနဲ့မြင်လိုက်တဲ့အခါကိုကြိုက်တာလေးမြင်လိုက်လို့ရှိရင်ကြည်ဒီဝမ်းသာပါတာ။ကိုမကြိုက်တာမြင်လို့ရှိရင်ဝမ်းမသာဘူးဒုက္ခ။ကြိုက်တာလည်းမဟုတ်မကြိုက်တာလည်းမဟုတ်ဘူးဆိုရင်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုရဲစိတ်ခံစားချက်မထင်ရှားတာမျိုးဖြစ်လာ။ထို့တူပဲအတန်နဲ့ပတ်သက်လာလို့ရှိရင်လည်းနာကနေပြီးတော့အတန်တစ်ခုနဲ့ဆက်သွယ်မှုလိုက်တာနဲ့တပြိုင်နက်ชาติสิทธิ์สอဖြစ်လာတယ်ชาติสิทธิ์ဖြစ်လိုက်တာเนี่ยတပြိုင်เนี่ยဖတ်တာဖြစ်လာတယ်ဖတ်တာဖြစ်လာတာเนี่ยနောက်ကစိတ်ခံစားတယ်ဖြစ်လာပြန်တယ်အဲ့တော့လောတန်တရားထဲမှာဘဝထဲမှာဒီလိုကြားနေတာဟာဒီစိတ်ခံစားချက်တွေအဓိကဖြစ်ပြီးတဲ့အခါမှာဒီစိတ်ခံစားချက်ပေါ်မှာတွေ့တာမှုတဏှာတွေကနောက်ဆက်လိုက်လာဆွလမ်းမှုတွေနဲ့လာဒါကြောင့်မို့ဒီစိတ်ခံစားမှုဖြစ်ပေါ်နေတဲ့နေရာမှာဖတ်တာအဓိကအကြောင်းတစ်ခုဖြစ်တယ်။ဘဝကိုယက်တိနေကြတာဘဝမှာတရားတွေယက်တိနေတာဒီဖတ်တာချက်ပဲ။ဘဝတွေကမထွက်နိုင်တာဒီဖတ်တာချက်ပဲ။သူထိတွေ့မှုအပေါ်မှာစိတ်ခံစားချက်တွေပေါ်လာတယ်။စိတ်ခံစားချက်အပေါ်မှာလူတွေရဲ့ဒီတွေ့တာမှုတွေအများလား။ထို့တူပဲနှကောင်းနဲ့အနတ်နန္ဒီစိတ်ပြီးရင်ဖတ်တာပေါ်လာတယ်ပြီးရင်ဝေဒနာပေါ်လာတယ်အစာစားတဲ့အခါမှာလျှာရဲအရသာရဲနော်လျှာသည့်စိတ်ရဲသူ့ပေါ်လိုက်တော့ဖတ်တာဖြစ်လာပြန်တယ်အဲ့ဖတ်တာနေဝေဒနာပေါ်လာတယ်အဲ့တော့နေစဉ်ဘဝမှာဘုန်းကြီးတို့တွေဟာမျက်စိနာနာလျှာကာယမနဆိုတဲ့ဓိဒွါရ6ပါတော့မဝထုယုတ်6ခုအဲဒွါရ6ပါပေါ့နော်ဒွါရ6ပါ ਨੇ အစင်းအတန်အနရတာအထီးတွေ့ဉာဏ်နဲ့အာယုံလို့ဆိုတဲ့အာယုံနဲ့ဝထုတွေစုံစည်းလိုက်တဲ့အခါမှာအသိစိတ်ပေါ်လာတယ်အဲ့ဒီအသိစိတ်ပေါ်လိုက်တာ ਨੇ သုံးခုပေါင်းလိုက်တာ ਨੇ တပည့် ਨੇ ဖတ်တာဆိုဖြစ်လာတယ်ဖတ်တာပေါ်မှာအခြေခံပြီးတော့ဝေဒနာဆိုစိတ်ခံစားချက်တွေဖြစ်တယ်အဲ့ဒါတရဝရီဘဝရင်ကယုံမထွက်နိုင်တာဒါတွေကြောင့်ပဲလို့ဆိုလို့တယ်။လူတွေပြောနေကြတဲ့လူတွေပြောဆိုနေကြတဲ့ပျော်ရွှင်ချမ်းမြေ့ပါစေတယောက်တယောက်ဆုပေးကြတာ။ဆင်းရဲဒုက္ခကလွတ်မြောက်ပါစေ။ဘာတွေပြောတာလဲဝေဒနာတွေပဲပြောနေတာပဲ။ New Year ဆို Happy New Year ဆိုကြတယ်။ဝေးနေဆို Happy Birthday လုပ်ကြတယ်။ပျော်ရွှင်ချမ်းမြေ့မှုပေါ်မှာဘလောက်တန်ဖိုးထားတယ်ဆိုစဉ်းစားကြည့်ပါအပြောရှင်ချမ်းမြေ့မှုကိုဘယ်သူကဖြစ်စေတာလဲဆိုဖတ်တာဖြစ်စေဖတ်တာကြောင့်ဖြစ်ပေါ်လာတယ်ပြောအဲ့တော့ဒီဖတ်တာကဒီဒုက္ခဝေဒနာတစ်မျိုးတည်းကိုဖြစ်စေတာလားဆိုမဟုတ်ဘူးဒုက္ခဝေဒနာကိုလည်းဖြစ်စေတယ်သွားကြိုက်တယ်နားကြိုက်တယ်ပါကြိုက်တယ်ဒုက္ခဝေဒနာတွေပဲလေတစ်ခုကိုခံရမှာတစ်ခုထိသွားလို့ရှင်ဆင်းရဲဒုက္ခဆိုရင်ဒုက္ခဝေဒနာကိုလည်းဒီဖတ်တာဖြစ်စေတာအဲ့တော့အထင်ရှားတဲ့ဒုက္ခဒုက္ခဝေဒနာစိတ်ခံစားမှုတွေမှန်သမျှဟာဒီဖတ်တာကလာတာဖြစ်တယ်ဟုတ်အဲ့တော့ဖတ်တာ6မျိုးလို့ပြောတာမျက်စိနာနာလျှာကာယမနာကနေလာလို့ဖတ်တာ6မျိုးလို့ပြောတာအာယုန်နဲ့ဒီဝိထုယုတ်တွေ ద్వార တွေနဲ့အာယုန်နဲ့ ద్వార နဲ့ပေါင်းဆက်လိုက်တဲ့အခါမှာအသိစိတ်တွေဖြစ်လာတယ်အသိစိတ်တွေဖြစ်လာလို့ရှင်ဒီဖတ်တာတွေဝင်လာတယ်ဖတ်တာဖြစ်လာလို့ရှင်သူကဝေဒနာ၃မျိုးတည်းကတစ်မျိုးမျိုးဖြစ်လာတယ်ပေါ့အဲ့ဒါတဏှာတွေရဲ့ဘဝမှာယက်တိမှုအတွက်အစာအာဟာရသဘောမျိုးအကြောင်းတရားဖြစ်သည့်အတွက်ကြောင့်သူ့ကိုအာဟာရလို့သူပြောလိုက်တာအဲ့ပဋ္ဌာန်းထဲမှာအရူပိနောအာဟာရလို့ဆိုခေါ်တာဒီဒီဖတ်တာအစားတာပေါ့နော်ဖတ်တာလည်းပါတယ်အရူပိနောအာဟာရတံယုတ်တကအနန္တမနာဖတ်တာနဲ့ရှင်းပြီးတော့ဖြစ်တဲ့နန္တရားတွေနော်တန်သဘောဌာနနဲ့စာရူပနာသူတို့ကြီးရနေတာမဟုတ်သူတို့ကြောင့်ဖြစ်ပေါ်လာတဲ့ရုပ်တရားတွေအဲ့ဒါတွေယက်တီနေတာဟာဒီဖတ်တာကြောင့်ဖြစ်တာဒါကြောင့်ကိုဖတ်တာကိုဒုတိယအမျိုးအစားအာရဖြစ်ရဆိုပြဟောတယ်ဖတ်တာကိုအကြောင်းပြုပြီးတော့တန်တရားတွေကမထွက်နိုင်ကြတာ
ဲ့တော့ရှာတာကတော့ပြောစရာရှာတာပဲအဲ့ဒီပြောစရာဟာဖတ်တာမှာပါပဲမဖြစ်ဘူးဖတ်တာကြောင့်ပြောစရာဆိုပေါ်တာလေဒါကြောင့်မို့ဖတ်တာဟာအဓိကအာဟာရလို့ပြောတာစိတ်ခံစားမှုကိုလိုချင်တယ်ဘယ်သူကပေးတော့ဖတ်တာအပေးအဲ့ဒါကြောင့်မို့ဖတ်တာကိုအကြောင်းပြုပြီးတော့မှစိတ်ခံစားချက်ပေါ်တာအဲ့စိတ်ခံစားချက်ဟာလူတွေအတွက်ဒါဘဝယက်တိမှုအစာစားပြီးဘဝယက်တိရတယ်လို့နာမကာယစိတ်ရဲ့ဒီယက်တိမှုကလည်းပဲအာဟာရဒီဖတ်တာဟာရေးပါလေလို့သူဆိုတာပေါ့နော်နောင်မနောသင်စေတနာဆိုရဲတတ္တိယအမျိုးအစားကိုကြည့်စေတနာပေါ့စေတနာဟံဘိက္ခူကမ္မဝရာမိလို့ဆိုအဲ့ဒီစေတနာပဲ intention ရွှေချက်ရှိရှိနဲ့သမုပ်စိတ်ထဲကလုံဆောင်မှုနဲ့ကာယကံဝစီကမနောကံကာယဓာရဝစီဓာရမနောဓာရနဲ့ဖော်ဆောင်လိုက်တာဝမေလှုပ်လိုက်တယ်ပြောလိုက်တယ်စိတ်ကူးလိုက်တယ်ဆိုတာအတွင်းက intention သို့မဟုတ်စိတ်ဆောင်မှုလေးပါတယ်အဲ့ဒါလေးကိုစေရနာလို့ခေါ်တယ်ဒီမှာအဲ့ဒီစေရနာသည်ပုဂ္ဂိုလ်တရားရဲ့စေရနာမဟုတ်ဘူးစိတ်မှာရှိတဲ့စိတ်ရဲ့စေရနာမို့မနောသင်စေတနာလို့နာမည်ပေးထားတာနော်စိတ်ထဲမှာဖြစ်ပေါ်တဲ့စေရနာပဲအဲ့တော့မြတ်စွာဘုရားတရားတော်ဆိုတာအပြင်းမရှာရမှာမဟုတ်ဘူးကိုယ်ခန္ဓာမှာကိုရှာဒါမို့တရားရှာကိုမှတွေးဆိုဘုရားဟောတဲ့တရားတွေကဒီတခြားနေရာတော့မရှာရဘူးကိုယ်တဏ္ဍာမှာရှိတယ်ကိုယ်တဏ္ဍာမှာရှိတာကိုတွေးအောင်ရှာဖို့လိုတယ်ဒါမို့ပရမသင်ရတယ်သင်ပြီးမှတ်သားထားပြီးတော့ဒီသဘောတရားတွေကိုယ်တဏ္ဍာမှာတွေးအောင်ရှာအဲ့ဒါကိုအနုပဒနာခေါ်တယ်ဝိပဒနာအလုပ်ဆိုတာလည်းဒါပဲနော်ကိုယ်တဏ္ဍာနဲ့မရှိတရားဆိုတာတခြားတွေမဟုတ်ဘူးလေကိုယ်တဏ္ဍာဖြစ်နေတာဒါတရားပဲတရားဆိုတာသဘာဝကိုပြောတာအခုတရားနာတယ်တရားနာတယ်လို့ပြောတာကြတော့ဘုရားရဲ့ဟောပြောချက်ကိုပြောတာနော်ကိုယ်ရင်ထဲမှာဖြစ်နေတဲ့သဘာဝတွေကိုလည်းတရားလို့ပဲခေါ်တယ်ဟုတ်ပြီစေရနာဆိုတာလေးကပဋ္ဌံပစ္စည်းထဲမှာကမ္မပစ္စယောဆိုခေါ်ရတာပဲတူတူပဲပဋ္ဌံ24ပစ္စည်းထဲမှာကမ္မပစ္စယောအဲ့ဒါပဲစေအားလုံးမှာရှင်တဲ့စေရနာကသဟာဇတကမ္မအတူတူကဖြစ်တာသူကအကျိုးပေးတာလို့ပြောတာမဟုတ်ဘူးနာနေခဏိကလို့ခေါ်တဲ့စေရနာဖြစ်တဲ့အချိန်ကတစ်ချိန်အကျိုးပေးတဲ့အချိန်နဲ့ကတစ်ချိန်ဆိုအချိန်ချင်းကွဲပြားတယ်နာနခဏိကဆိုအချိန်ချင်းမတူဘူးလို့ဆိုလိုတယ်နော်အချိန်ခါချင်းကွဲပြားတယ်နာနာခဏဖြစ်နေတဲ့အချိန်နဲ့အကျိုးထုတ်လုပ်တဲ့အချိန်သည်ကွဲပြားတယ်ဌာနာအဲ့လိုခဏဆိုတဲ့အချိန်ပိုင်းလေးတွေကြွယ်ပြချမ်းသာလို့နာနေခဏိကအဲ့ဒါကကုသိုလ်အကုသိုလ်တွေနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့စေရနာကိုပြောတာအဲ့ဒီစေရနာဟာလည်းပဲအာဟာရပဲတဲ့အကြောင်းတရားပဲတော့ကံတရားကအကြောင်းတရားဆိုတာတော့အမတန်မှထင်ရှားတယ်ပေါ့သူကဘာကိုဆောင်းတာတော့ဆိုမနောသင်စေတနာဟာရောတယောပဝေအာဟာရတိမနောသင်စေတနာဟာရတိဘုံသုံးပါးကိုဆောင်းနေဘုံသုံးပါးကိုဖြစ်စေတယ်လို့ဆိုဘုံသုံးပါးဆိုတာကာမဘုံရူပဘုံအရူပဘုံအဲ့ဒါကိုဘုံသုံးပါးလို့ပြောတာနော်ကာမဘုံဆိုတာအပယ်၄ဘုံလူဘုံနတ်ပြည့်၆ထပ်အဲ့ဒါကာမဆက်တဲ့ဘုံကျန်တဲ့မြမဘုံတွေကိုနာကြီးရှိတဲ့မြမဘုံကိုအရူပရုပ်ရှိတဲ့ရုပ်နဲ့နှစ်ခုရှိတယ်ဆိုတဲ့ပုံကိုရူပတော့ရူပကာမဘုံရူပဘုံအရူပဘုံလို့သူတို့သုံးမျိုးခွဲလိုက်တယ်တေးဘုံမှာဆိုတဲ့သချင်းကြဦးတယ်မဟုတ်လားအဲတေးဘုံမှာဆိုတာအဲ့ဒီပုံသုံးခုဆိုတာပြောတာနော်ကာမဘုံရူပဘုံအရူပဘုံပြမကိုနှစ်မျိုးခွဲထားတာအဲ့တော့ဒီမှာအဲ့ဒီဘုံတွေဟာဘာကြောင့်ရှိနေရလဲနန္ဒရာကြီးတွေမှာဒီဘုံတွေဘဝတွေဟာဘာကြောင့်ရှိနေဆိုဒီကံကြောင့်ရှိနေဒီကံကဘု து အတ္တမှာဖြစ်တာလားဆိုတရဝရေအတ္တမှာပဲဖြစ်တာတရဝရေအတ္တမှာဖြစ်တဲ့ဒီကံတရားကြောင့်နန္ဒရာကြီးတွေမှာအဆက်မပြတ်ဖြစ်နေတာဆိုသူက
တန်တရားနဲ့တရဝါရီကွဲမသွားအောင်သို့မဟုတ်တန်တရားနဲ့ဒီဘဝနဲ့တရဝါရီကွဲမသွားအောင်ထပ်ပန်ထားတယ်ခုနလူလူဘဝဟာဝေဖွာလာပြီးတဲ့နောက်အာအစာစားပြီးတော့ခုနှစ်ဆယ်ရှစ်ဆယ်ထိအသက်ရှင်ရတယ်လို့ပဲအဲတန်တရားထဲမှာလည်းပဲဒီတရဝါရီပြတ်မသွားအောင်ဘယ်သူကဆွဲဆောင်တာဆောင်းထားတာတော့ဆိုဒီမနောတိစေတနာဟာရကြောင့် ဒါမှမဟုတ်ဝိသေသပစ္စယထူးခြားတဲ့အကြောင်းတရားဆိုတာအဲ့ဒါပြောတယ်။ဘဝတွေကဘာကြောင့်ရှိနေကြတာ?ကံရှိနေလို့ရှိတာ။ကံဆိုတာဒီစေရနာပဲ။အဲ့တော့ဘုန်းကြီးတို့တွေနေစဉ်နဲ့အမြစိတ်ထဲကစိတ်ကူးတာပါတယ်။နှုတ်ကပြောနေတာတွေပါတယ်။လက်တွေ့လှုပ်ကြတာပါတယ်။စိတ်ထဲကစိတ်ကူးတာလည်းပဲကံဖြစ်တယ်။လက်တွေ့လှုပ်တာကလည်းပြောတာလည်းကံဖြစ်တယ်။လှုပ်တာလည်းကံဖြစ်တယ်။ အဲ့ဒီကံရဲ့စွမ်းအားတွေအကြောင်းမို့လို့ဒီဘဝဆိုတဲ့အပင်ကြီးကရှင်သန်နေတယ်။ကာမဘုံကိုရောက်စေနိုင်တဲ့စေရနာတွေကကာမဘုံမှာအကျိုးပေးတယ်။ရူပဘုံကိုရောက်စေနိုင်တဲ့စေရနာကြတော့ရူပဘုံအကျိုးပေးတယ်။အရူပဘုံရောက်စေနိုင်တဲ့စေရနာကြအရူပဘုံ။ကုသိုလ်မှာအမျိုးမျိုးထပ်ခွဲလိုက်တယ်။ကာမဝဆရာကုသိုလ်ဆိုတာကာမဘုံသူတိဘုံကိုရောက်စေတဲ့ဟာကဌာနသီလဆိုတဲ့ကုသိုလ်အပယ်လေးဘုံကိုရော
kamawasra kudu dana tila ga lupi nabi yosire kamabu yosire de chong diari tamara chen sen chen lu san diya ya to abi se rupa bo ne arupa bo yau de tu sayan san ni ya lu shi daro tamara chen sen ne to ari ere lu tikan diari ha tan diya jire ma pomuari shi ni wu de nyai tau ku pien ne tajau mulu di sirena ha bahwa iriku terwari ne terwari shi ni wu shati ne on son son ta lu tu wu ahara lu kora dale medama ye jire ahara iriku be tu ye lu nganye medama chi jire lu biar atu mishi wu suen terwari ne shi ma mau dong ne kan de ahara lau tiyo son son mu be ta re su yo Tidema atesei kwebio mesoen darawari ha kaneya madu jadi dwejao madenyare ya madu madu di dwejao seni darawari kwere kwe di dwejao amiu miu darawari so alon sanjere tutubien dari sanjere so alongo sanjere rodi kandeya ye pandi jadi ya lai mahmila sanjere danyo miya so miya ga kama wite yo asai di yo Kanye lo sao mu gu minu tua mu dui ne dui ye mi yu tua le me. Shu tua me sura dui lu manai mu lu biora manai na tua dui yu ma be li. Ma dui ne sura alama mira biora. Ewa dama sanje do alama mira li. Ero kanga pawari u pisi re pouni pawari u pisi ra pisi do jau. Tu le be darawari di shi ni bu dui. Longgo ye chi re chong di apshe lu ahara lu kho lai de. Nao song di kuga wenyana ahara lu. Wenyana sura. Tinkara pisya wenyana. Wenyana pisya nama rupa. Kona sire na gu tinkara lu kho ro. Parisa tu mubwa ne piyo me su yin. Tinkara pisya wenyana. No? Mano tin sire na hara na sai. Aku wenyana sura wenyana pisya nama rupa. Pawa ma bedu ne sara rong se. Wenyana lo sere pri tri sai ka sar. Pe bo wa be phi phi di ha sar no. Sa so me di nan shi de tarawa re ma ta mya di pri tri wenyin sai ka sar ha chi be. Yau chi shi de tarawa le shi de de. Nan shi de tarawa re ma ta mya a lo ha wenyana so re pri tri wenyin sai ka sar. Pri tri wenyin sai phit lai tha ne ba re po la ro so ro tu ne shin dwe pi ro shou ti ya re po la de. ตูเนี่ยရှင်ดิตูเนี่ยရှင်ด้วยเนี่ยนันเตยอะไรปေါ်ล่ะตู้จองผิดเตยุทธิยาอะไรปေါ်ล่ะกันจองผิดเตยุทธิยาดิตูเนี่ยရှင်ด้วยပြီးတော့ปေါ်ล่ะเออปริตริวิญญาณကปริตริวิญญาณปေါ်ไล่ถ่าเนี่ยเดี๋ยวไปเนี่ยโอ้ชุติยาดิตูเนี่ยอุตุวะผิดล่ะเดตู้จองผิดล่ะมอยุทธิยาดิปေါ်ล่ะเดပြီးတော့ตูเนี่ยရှင်ด้วยနေเนี่ยนันเตยอะไรปေါ် Tinsha ong biyo me se, lu da diya ong ni ne biyo chi ya.
ပဋိသေရိစိတ်ဆိုတာလူတွေမှာဆိုလို့ရှိရင်မာဝိဝဆိတ်ရှိခုတဲ့တခုခုကုသိုလ်နဲ့ဖြစ်ပေါ်လာတယ်မာဝိဝဆိတ်ရှိခုတဲ့တခုခုနဲ့ပဋိသေရိနေအဲမာဝိဝဆိတ်ရှိခုတဲကစိတ်တခုဖြစ်လိုက်တာနဲ့တပြိုင်နဲ့အဲဒီစိတ်လေးကိုဝိညာဏလို့ခေါ်လိုက်တယ်စိတ်သူဖြစ်လိုက်တာနဲ့တပြိုင်နဲ့သူနဲ့ရှင်တွဲပြီးတော့ဖြစ်လာတယ်စေရနာ ဖတ်တာရောဝေဒနာရောတင်ညာရောဆိုတာတွေကုန်သူနဲ့ရှင်တွဲတဲ့စေရသိက်တွေကုန်ပါလာတယ်။နော်စိတ်ပေါ်မှာအဲ့ဒီစေရသိက်တွေပေါ်လို့ရတယ်။စိတ်မပေါ်ရင်အဲ့ဒီသူနဲ့ရှင်တွဲဖြစ်တဲ့စေရသိက်တွေမပေါ်ဘူး။အဲ့ဒီစေရသိက်တွေကိုဒီမှာနာမ်လို့ပြောတာ။နာမလို့ပြောတာ။ဝိညာဏပစ္စယနာမရူပ။ဝိညာဏဆိုတာပရိသေရိစိတ်ကလေး။နာမဆိုတာပရိသေရိစိတ်နဲ့ရှင်တဲ့ တခြားနန်းနေပြောတာမဟုတ်ဘူးပရိသေရိစိတ်နဲ့ရှင်တဲ့စေတသိက်တွေကိုပြောတာဝိညာဏပစ္စယနာမရူပံရူပလို့ဆိုတာကြတော့တခြားယုတ်တွေကိုပြောတာမဟုတ်ဘူးလူသားတွေရဲ့အစာကလလယေချီလို့ခေါ်တယ်ရေအဆက်ပေါက်ကလေးလောက်ကယုတ်တရားအစာပါတယ်အဲ့ဒီဒီသင်းငယ်လာတဲ့အဆက်ပေါက်တွေဟာယုတ်ပတမျိုးနဲ့ဖွဲ့စည်းထားတော့ဆိုလို့ရှင် တို့အခြေခံယောဂရှိခုဘလောက်ဖက်သေးသေးအခုပြောတဲ့ဗိုင်းရပ်စ်တို့တဲ့အနည်းဆုံးရှိခုရှိအဲ့ဒီမှာเนาะအဲ့တော့လူဖြစ်ဖို့ကလလယေကြီးဆွဲဟာအဲ့ဒီမဲ့ရှိခုဆိုတာဘာလို့အနည်းဆုံးရှိခုကပထဝီအာဝေါတေဇောဝါယောမျက်စိနဲ့မြင်ရသည့်ဖြစ်စီမမြင်ရသည့်ဖြစ်စီဒီရှိခုကရှိเนาะမျက်စိနဲ့မြင်လို့ရတာတခုပဲရှိတာ ကျန်တာတွေကမြင်ရတာမဟုတ်ပထဝီအာဝေါတေဇောဝါယောဓာတ်ကြီးလေးပါပြီးတဲ့အခါမှာမျက်စိနဲ့မှမြင်လို့ဖြစ်တာမြင်လို့ဖြစ်တယ်လို့ပြောမှမျက်စိနဲ့မြင်ရတာမြင်ခြင်းမှလည်းမြင်ရမှာပေါ့သိရင်တော့မမြင်ရဘူးပေါ့သို့တော့မျက်စိနဲ့မှမြင်ရတဲ့ဟာကြတော့အစင်းနှာခေါင်းနဲ့နားရှုလို့ရတဲ့ဟာအနံ့လျှာနဲ့လဲလို့ရတာအရသာပြီးတော့ဩဇာ ဒီရုပ်ရှိခုကပင်မပဲအဲရုပ်ရှိခုထဲမှာတက်ရှိတဲ့တော့ဟာကြတော့ဘာထဲ့တော့ဆိုစီဝိတ္တိန်တရေဆိုတဲ့ဟာတစ်ခုပါလားရှုပ်စီဝိတ္တိန်တရေဆိုအသက်ပေါ့နော်သူကဘာလောက်တာတော့ဆိုဆောက်ရှောက်တာသူနဲ့အတူဖြစ်ပဲရုပ်တွေကိုရှင်းသန်းနေအောင်ဆောက်ရှောက်ပေးတာသူဆောက်ရှောက်တဲ့သဘောတရားကိုစဉ်းစားကြည့်နေခုခေတ်မှာပို့ပြီးတော့ထင်ရှားတာပေါ့ ဒီအစာအာဟာရတစ်ခုကိုနှစ်ဖြင့်ကစားဖို့ဆိုဘယ်တဲ့ထားကြရှေကဲတက်တာတဲ့ထားကြအဲ့ဘယ်သူကဆောင်းလျှောက်ပေးတာဆိုဒီအေးတက်ကဆောင်းလျှောက်ပေးလိုက်တာဟောတခြားနေတွေနဲ့ဒီလိုကြာရှိခံအောင်ဆေးထည့်နေတယ်အဲ့ဒီဟာအဆောင်ပဲလေ protection ပေါ့အဲ့ဒါမျိုးပေါ့လူတွေရဲ့တဏ္ဍာမဖြစ်တဲ့ရုပ်တွေဟာစဉ်တစ်ပတ်ပြတ်ထပ်ပြီးတော့ဖြစ်ဖို့ရအတွက်အဲ့ဒီ preset လုပ်တဲ့တဘာဝလေးကိုစီဝိတ္တိန်တွေလို့ခေါ်တာရှင်သန်းနေအောင်သူကထိမ့်ပေးတာသူကအထိမ့်လေးပါ preservation ပေါ့ preset လုပ်တယ်ပေါ့နော်ထိမ့်ပေးတယ်အဲ့တော့အဲ့ဒါထည့်လိုက်လို့ရှိရင်၉ခုဖြစ်မတော်ဘူးလားအဲ့ဒီ၉ခုပြီးတော့မှဒီထိလို့တည်တဲ့ကာယပတာရဆိုတဲ့၁၀ခု အဲ့တော့ကာယပဒါရနဲ့ပေါင်းတော့၁၀ခုအစုလေးကတစ်ခုနောက်တစ်ခါနှလုံးသားလို့ပြောတယ်ဟရယဝတ္ထုနဲ့ထည့်လိုက်တဲ့အခါ၁၀ခုကတစ်ခုပရိသေရိစိတ်နဲ့တူဖြစ်တာပြီးတော့အမျိုးသားအမျိုးသမီးသဘာဝချင်းကွဲပြားမှုကတစ်ခုအမွေးရပါလာပြီသက်တာနော် အဲ့တော့ပေါင်းလိုက်တဲ့အခါကျတော့ကာယတသက်ကကလကဆယ်ခုဝဋ္ထုတသက်ကကလကဆယ်ခုဘာဝတသက်ကကလကဆယ်ခုရုပ်ပေါင်း30အပရိသေရိစိတ်ဖြစ်ထာနဲ့တပြိုင်နဲ့အဲ့ဒီရုပ်30ဟာခုနကကလလယေကြီးဆိုတဲ့မိခင်ဝမ်းထဲမှာတီးတာလေအဲ့ဒီရုပ်ပေါင်း30တခါတည်းဆာအဲ့ဒီရုပ်ပေါင်း30နဲ့ပရိသေရိစိတ်ပရိသေရိစိတ်နဲ့ရှင်နဲ့စေရသိက်တွေ
Erari along with Dua Usan, I don't say. Pretty say so, Wayana Usan. Wayana Pima Jane Haripit. And I will Batama, Ocandekani, Nama Ruba, Daza da Bissi, Yaminya Bissi, Nabissi Oros, Adapior, no? A Kuba, Kubadu Sala, I don't know, I don't sala, I don't matter. Pawama, Sa Panesar, Pretty say. ปริตริสิทธิ์ขึ้นไล่ดาเนี่ยได้ไปเนี่ยปริตริสิทธิ์เอมี่เนี่ยอดุรวะขึ้นละอ่ะยกบอง 30 Erigama, the Pivy G Twalar. She'll buy the yard of Pivy G Twalar in Nandiaria, do de lare, do lare, do solura, no? Erobawa sama. Eri breather is a yea, sere de yea, tunation as sere de yea, yo bondons a area salad. Tadama Jama Mabidare Bogujan, yo bonga nasere nelesar. Mute a lemo, mute me lemo, who's a ham, you she did. Erilu, the Karaka Bawayosa, my baby and I see the book. Upset I see it. Lubuama, baby sons of Pippi, so eh? Tio Bondonze. Eri your Bondonze and a Boao Sara. A Sara Tema, Kubiogena, Aharasa, Padu, Bioranos, but either is sickly, Bior. But either is sickly, Salet and it, Janeo di Nani Epsilare. No. Ero, Pretty say, Mamma Pin, Janet Yona, Mapsi, who's a Boabalupim, Pipum Shu. Tajamulu, Poap Shipu, as ye cheated at John Harp, Pretty say, eh. Do ye did a shitty like your seed and ah. Oh, Tao, brace at the Obama, she like. Brace at the Obago, then Mude Bukuri, saying, Bona letter. Then Carabisia, Winyana. Era Sirena Jan Bowapchet help your. When you're not busy and Nama Rubans are cool help your. Think Arabisia, when you're Nanga, Baro, Conamanote, Sidena Hara of your. When you're not busy and Nama Rubans are the Winyana Hara of your. Padabisia, we're an answer, Padahara of your. Reason to what him about with that area. No? Eric don't move. Eric don't move. Ye jide. We did that bishia, two chare, John de Aripit, no. Two sura, no? No sura. Ajamu, Sindaribudra, di, Ara lame you. Yasobia hotter, and Ara lame you. This alivane. Send me video. Ahara surago dire, Ahara pit John Diago dire, Ahara choya, nebango dire, Ahara. Choya neighbor knew your John, a chindiao did as a widow, this a livane, tau quebido. Tama deity, mangano, tama deity, clapa dende do, chimomwe gone, a mean so di ma, a rane padabido, this a shurong and the chibi, di nineso in the labare, in the cubedo, drusur, no? Hello, diviniama. Di. Kavlikara ahara ne patta piro dua. Thi chaundi ari boma. Thi sare sare boma. Luri ma twata musa shi. Twata musa chaita bo, no? Pyo yasa ganem jo en chaita. Asa ma chaita lu shi ma ma shi ve ne. Chaita ji ve kon. Chaita ma ma tu diao ne diao. Chaita e, chaita lu mishau nae mu. Eri chaita gu pesha nae mu dre. Kona eri chaite sure tanna ko phe nai ma ti ha ga lo myaw nai ma ko lo myaw nai ma so kapri kara kara ne patat bi mne ya pyo kae thulu kandara khyi ji ya thwet phu twe ta kle ye a ta ko sa bi lo ho bet twa ja khyi u set ja era lo we ti Chai lu sa ra ma ho phu
ခီးရောက်ဖို့အတွက်ခီးသွားနိုင်ဖို့အတွက်စားတယ်အဲ့ဒါဆိုလို့ရှိရင်သူ့ဘောမှာကြိုက်လို့ဆိုတဲ့ဟာပျောက်သွားလွတ်သွားကိုစားတာကြိုက်လို့မဟုတ်ဘူးစဉ်းစားကြည့်လိုက်ဘာလို့ဘုရားဆောင်ခန္ဓာကိုတည်တတ်မှုအလုံးလုံးနိုင်မှုစားတာဆိုအဲ့ဒီဘက်ကိုဆင်ញင်စဉ်းစားကြည့်လိုက်လို့ရှိရင်ကြိုက်တာမှစားမယ်ဆိုတဲ့တွေ့တတ်မှုပေါ့ရှော့ချနိုင်တယ်လို့ပြောတယ်နောက်ဆုံးမှာဖယ်ရှားပြစ
Padahara boma, dwedani me solusiene. Wiranaria lani umabe. Ti dwe boma, dua, amadama dwedara. No? Ti dwe resura, gukaya gen ti dwira at the mu. Say chin ti dwira at the mu. Say got ti dwira at the mu. And I say ti da, bo bientan. Say ti won't leave your yam. Pamada got him a barley. Slam ya bazinado chigang a chibarasa. And I say it, ti move. Ludia and a cuddly. Gushima, do it, than you pit up your neck and shop your daughters. Led daughters. Do by mamma too. Matiu may say, John, I do it. Mummy ledger daughter. At a pala hara, a pintam move. No? Chowda de Ludia go hood, they've been tapia debit on Madayan and Luchibi. I got to a two dome. Era, Padaya, Tigai Mudu caught. Tell that they do a Lulu John. Don't need. Era Padahara. Era Padahara ne Padavido. Do shot chan, I moved the Palo Amron, Pane Ugoma bait harons. Padahara. A ye quart hearted, no Aragon. A ye quart hearted, no Aragon. The ye quart hearted, no a shingle. A gono. A yiddy quap like me, so do she. At the knee, yiddy be she may. Eddie Chamas, Eddie Noab, Lord to my own evidence, since I did not. Did I need a don't choke a la guidedly? No, I did jewelries of choke I look. A media yan if she needed. A quart heart like be so do she, no. Penny a titi do her, manada near the kumam shoe. Ye got pound her luda. Did that I not she da go? Ero pada hara sura. Ailuwe, noago, ye gong quartalai de kama, se de kab yusu, kanzani adalu. Pada ye de wawago, singing don da chimpshe. Pada boma, dreda moody, peshane, ne, trubiot. Now the car, see the naja bane uwa du rosa. See the naga gangu pandi lida. Ego gangu pandi lida, a kaula luso. Gangu pandila, sirena, gangli, bohau pandila. Ero tu pandila de boa yabane du ronse. Ubama betaro. Miji boni, miji twenyi. Roludia go yandurigan is denso covido, miji twenyi deo, don't chavo, a denso goda, miji boni now. Shall on soiko doarese. Palop pulite. Miji rene majagin, jala ele. To go lo yazashmamo. Ero, see the nagale every time, eh? See the nag candyaga, boago, pandi be like this, eh? Pawama chung duere, see a docari, gono duera. Go bit toca yawni desrale, era. T see the nag, boao, lolalu. Tiboaja won't do it, ali. No. Cacari, madamia. Yongari. Goza chava yonga, we're not if she desa, dipoa, she did. Tiboago do a beat on see the nag, ganga beat. Tajamulu, Miji Dwenyi de Sweko Khan de Lu, eh. Pawasara, Miji Dwenyi de Dure, lu. Sinyin Donda Ji Biro. Sirena Boma, a mammy and Biro. Gandhiya Boma, mammy and Biro. Chow Yun Soye Mu. Dreda Muri, Pesha Biro. Taylan, Chow Yun Ame, Yapshet. The car winyana, hara, jaro, pane, uboma, beat her. Winying on the Biro, but either is sickly salitane. Show the ari nandi aria, said Bob Shepolar. And a barnet do roseway. Show the nandi pola lighter ha, combora la. Tama ami do messway, am yassi shilu do gia, and nashilu natawaras, a county you attend. Mahabu, to your diari nandi ari, yala ha, barnet uma do roseway. The flanet a chetia toka the loop.
ပြဿနာတွေအားလုံးဟာဒီယုတ်တွေနဲ့ညောင်းခန်းနေရတာလူတွေဟာเนาะတခြားစဉ်းစားကြည့်မယ်ဆိုရင်ဦးချင်းစင်းရဲ့နာချင်းစင်းရဲ့တေးချင်းစင်းရဲ့ဘဝမှာကြုံတွေ့ရတဲ့ဆင်းရဲဒုက္ခတွေမှန်သမျှဟာဘဝရှိနေတယ်အဲဘဝကိုဘယ်သူကဖန်နေလိုက်တာတော့ဆိုဝိညာဉ်ကနေစာဖန်နေလိုက်တယ်ဒါကြောင့်ဝိညာဏဆိုတဲ့အကြောင်းတရားအာဟာရကိုလည်းပဲလှမ်းတဲ့ အချက်တရားအချက်၃ရထိုးခံရတဲ့ပုဂ္ဂိုလ်လိုပဲပြဿနာတွေမျိုးစုံခြုံတွေ့လာရတယ်လို့ဒီအတိမျိုးကိုသိရမယ်လို့အခြားသုတ္တန်တွေမှာဒီလိုခေါ်တာဖြစ်တယ်။ရှင်သာရိပုတ္တရာမထေရမြတ်ကအဲ့တော့အကျဉ်းချုပ်ပြီးတော့ဏိဂုံးချုပ်မယ်ဆိုလို့ရှင်ရှင်သာရိပုတ္တရာမထေရမြတ်ကအာဟာရဆိုတာသိရမယ်အာဟာရဖြစ်ကြောင်းတရားကိုသိရမယ်အာဟာရ ချုပ်ရနိဗ္ဗာန်ဆိုတာသိရမယ်အာရချုပ်ရနိဗ္ဗာန်တို့ရောက်ကြောင်းအကျင့်တရားကိုသိရမယ်အဲ့ဒါလို့သိခြင်းဟာလည်းပဲထို့သို့သစ္စာလေးပါးကိုသိခြင်းကြောင့်ရာဂဥပယ်နိုင်တယ်ဒေါသဥပယ်နိုင်တယ်နောက်မာနဥပယ်နိုင်တယ်အဝိဇ္ဇဥပယ်နိုင်တယ်ဝိဇ္ဇာဆိုတဲ့အသိဉာဏ်ဖြစ်ပြီးတဏှာဝိဉာဉ်ကြီးကိုဆုံးသတ်နိုင်တယ်ဒါဟာလည်းပဲမှန်ကန်သော ဒါဟာလည်းပဲတမ္မာဒိဋ္ဌိဉာဏ်တစ်မျိုးပဲတမ္မာဒိဋ္ဌိဉာဏ်ပဲလို့ဒီလိုဏိဂုံးချုပ်ပြီးတော့ရှင်သာရိပုတ္တရာကရှင်းပြတာဖြစ်တယ်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့ဒီရှုထောင့်ကနေပြီးတော့လည်းပဲတမ္မာဒိဋ္ဌိချီးမွမ်းမွယ်ကောင်းတဲ့အမြင်ရှိသူဆိုတာကိုဖြစ်ပေါ်စေနိုင်တယ်ဆိုတာကိုခေါ်ကြတာဖြစ်လို့တို့တဲ့တွေဟာမှန်ကန်တဲ့အမြင်ကိုရရှိအောင် ကြိုးစားအထောက်ကြအောင်ဖြစ်တယ်လို့ကိုစီကိုစီကျင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်း